channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မဲမင်္ဂလာပါဗျာနေလာပြည်မိုဘိုင်း application မှာကြိုဆိုပါရစေဒီနေ့တက်တာအတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မဲ့ဖြစ်ပါတယ်ခொနဲ့တားများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကြမှာခြင်းတွေရှိကြပါစေဒီနေ့တက်တာကိုလည်းမင်္ဂလာတရားအောင်နဲ့အညီကြင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခொနဲ့တားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့အဝယ်အစား၃ဆောင်းအယောင်တွေ lucky number တွေအညံ့အစိုးတွေပြောင်းပြောင်းစေမဲ့ရရားစင်းနေစားသဖြင့်အကြောင်းအရာဆုံဆုံလင်းလင်းကိုပြောပေးခြင်းတာဖြစ်တယ်ဒီနေ့မြန်မာတက်ခဲ့1383ခုဝါကောင်လဆုပ်3ရက်ဗုဒ္ဓပူနေဖြစ်တယ်ခရစ်နှစ်2020ခုနှစ်ဩဂတ်လ25ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9နာရီတိတိမှာအောင်တက်တယ်မနက်9နာရီ48ကနေထွက်ပြီးတော့ညနေ6နာရီ22ကနေဝင်တယ်လက်နေရက်ကတောင်ရက်ဖြစ်ပြီးတော့နှစ်နေရက်ကမြောက်ရက်ဖြစ်တယ်ခီးတွေသွားမယ်ဆိုတော့အရှိရက်ကိုရှောင်ပြီးသွားပါမိမိအတွက်စန်းတီတာအရက်ကမြောက်ရက်ပဲဖြစ်ပါတယ်လက်သမားမြေခံရတော့နတ်မြေခံပြီးတော့ဘေးအန္တရာယ်ကိုပြီးတယ်ဒါကြောင့်အိမ်သိသိလေးတွေပြင်အောင်လေးတွေတဲလေးတွေအိမ်ငန်းဖွဲ့တာမျိုးတွေ AP ချတာမျိုးတွေ CO ကာတာမျိုးတွေမြေချင်းတူးဆွာတာမျိုးတွေရှောင်စေခြင်းပြီးတော့တိထိမြေခံရလဲစနေမြေခံပြီးတော့ဆင်းရဲမှုတွေကိုပြီးတာဖြစ်တဲ့အတွက်ခိုင်မာတဲ့ရေရှည်တည်တဲ့အတိုင်းနဲ့အိုးဝင်တိုက်တာအဆောက်အဦတွေကြောင်းတွေလမ်းတွေသဒ္ဒါတွေတိမ်တွေစတဲ့ဆောက်လုပ်တာတိုင်ထူတာပနက်ရိုက်တာမျိုးတွေကိုလည်းရှောင်နိုင်ရပိုကောင်းပါတယ်ဒီနေ့ရရအစားဖြစ်ပေမဲ့ရက်ကန်းတွေငကဘော်ရက်တွေနဲ့တိုက်ဆိုင်နေတဲ့နေရာပဲဖြစ်ပါတယ်တိထိရတော့ညနေ9နာရီအထိကလာတော့တိထိ3လုံးကျော်သွားရင်တော့အလားဆုံးတိတိလေးလုံးရိတာတိတိကူပြောင်းသွားပါလိမ့်မယ်ဒီလိုနေမျိုးကအောင်မြင်မှုကိုပေးတဲ့ဇယတိတိဖြစ်တယ်ဒါကြောင့်ဒီလိုတိတိကြောက်ရောင်းနေတဲ့နေရက်ဒီမှာမိမိတို့အနေနဲ့စိတ်ဆွမ်းအားတွေကိုပုံအောင်လုပ်ကြတယ်စိတ်မှာရှိတဲ့ဆွမ်းအားတွေကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့မသိစိတ်မှာရှိနေတဲ့ခန္ဓာရည်တွေအဲ့ဒါတွေကိုထုတ်နှုတ်စူးစမ်းရတဲ့နေရက်မျိုးပဲဖြစ်တယ်ဘာလို့လို့စိတ်ကိုဦးဆောင်ပြီးလှုပ်တာကပို့ပြီးတော့ကောင်းတယ်အဆင်ပြေတယ်ဆိုတဲ့အနေရပဲရန်အတိုက်အခိုက်တွေများတတ်တယ်တဲ့အဓိကကတော့ကောင်းတာလုပ်နေတဲ့လူတွေအတွက်ရန်ဒီအတိုက်အခိုက်တွေအနှောက်အယှက်တွေတိတ်များတယ်မမိတို့အောင်မြင်မှုတွေများလာလေလေအတိုက်အခိုက်တွေများလေလေပဲဒါကြောင့်အဖက်ဘက်ကမျက်နှာသာအပေးခံနေရတဲ့လူတွေအတွက်ဒီနေ့မှသတိထားပါဝိုင်းဝန်းကြောက်ချတာပြဿနာရှာတာမျိုးတွေအထူးပဲကြုံရတတ်တယ်ဒီလိုနေရတွေမှာအထူးသဖြင့်အများနဲ့တယောက်ဆိုလို့ရင်ဆိုင်ဖြည့်ရှင်းရတာမျိုးတွေအချို့သူတွေအတွက်ကြုံရတတ်ပါတယ်လူအကုန်လုံးကိုမဆိုးလို့အချို့လူတွေကတော့အများနဲ့တယောက်ရင်ဆိုင်ရတယ်ဖြည့်ရှင်းရတယ်ပြဿနာရှာတာခံရတယ် complaint တွေရှင်းရတတ်တဲ့နေရာမျိုးပဲဒါကြောင့်ကိုယ့်ရဲ့စွမ်းအားတွေခန္ဓာရည်တွေထုတ်သုံးတဲ့နေရာလို့ကျွန်တော်တို့တိုက်တွန်းတာပဲဖြစ်ပါတယ်ဒီလိုနေရာတွေမှာငွေကြီးနဲ့ပတ်သက်ပြီးရှာလို့ဖွေလို့လွယ်ပါတယ်ငွေကြီးနဲ့ပတ်သက်ပြီးလွယ်ကူတယ်ငွေချီးတာပဲဖြစ်ဖြစ်ရစရာရှိတာသွားတောင်းတာပဲဖြစ်ဖြစ်ဒီလိုကိစ္စမျိုးတွေမှာလူလေကူကူကြုံရတတ်ပါတယ်ဒီလိုနေ့ရက်ဒီမှာကိုပိုင်ငွေကြီးကိုစီမံခန့်ခွဲလို့ကောင်းတယ်လို့ပဲပြောရပါလိမ့်မယ်ကိုရဲ့ငွေကြီးကိုဘာလုပ်မလဲပေါ့ဒါကတော့ဒီပစ္စည်းဝယ်မယ်ဒါကတော့လုပ်ငန်းထဲပြန်ထည့်မယ်ဒါကတော့စုထားမယ်စသဖြင့်ငွေကြီးစီမံခန့်ခွဲမှုလုပ်မယ်ဆိုရင်ငွေကြီးနဲ့ပတ်သက်ပြီး management လုပ်ချင်တယ်ဆိုရင်ဒီလိုနေ့မျိုးကလုပ်ကြည့်ပါအဆင်ပြေတတ်တယ်ကိုရဲ့စိတ်ကူအယူအဆတွေမှန်တတ်တယ်ငွေကြီးပေါ့ပြန်သုံးဆွဲတဲ့ရင်းနှီးမြှုပ်နှံမှုတွေလည်းမမာတပ်ဘူးဖြစ်တဲ့အတွက်ငွေကြီးနဲ့စီမံခန့်ခွဲခြင်းနဲ့ကိစ္စတွေရှင်ဒီနေ့မှာဆောင်ရွက်ပါစားဥစားပီးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဂျာနယ်မဂ္ဂဇင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဖက်ရှင်ဒီဇိုင်းနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအထည်လေးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်စေဝါနဲ့ပတ်သက်တဲ့လုပ်ငန်းစေးဆိုင်နဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်စီရီလေးကျင်တာတွေစက်သားစုဆောင်တာမျိုးတွေစိတ်တက်တက်ကြောက်ကိုယ့်ရဲ့ဝန်ထမ်းတွေကိုပြောတဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ရေရင်းကတူးဖော်တာတွေဝေးစီတွင်တူးဖော်တာတွေရေလောင်ကန်တွေအုတ်ကန်တွေလောက်တာမျိုးတွေဒီနေ့မှာဆောင်ရွက်လို့ကောင်းတယ်ထီဝါနာပါရသူများထီကန်ဆန်းလို့တင့်နေနေရပါတဲ့ထီနဲ့ပတ်သက်ရင်မမိအနေနဲ့ကဏန်းတွေဘာတွေမရွေးပဲနဲ့စိတ်ထဲထင်တဲ့ကဏန်းစိတ်ပါနေတဲ့ဟာကိုယူပြီးတော့ထိုးလိုက်တာကပို့ပြီးတော့အောင်မြင်နိုင်တယ်ဆိုတော့ပေါက်မြောက်နိုင်တယ်ဆိုတဲ့အနေအထားမျိုးကိုတွေ့ရပါတယ်ဒါအပြင်ဒီနေ့ရက်ဒီမှာပွဲစားအလုပ်တွေကြားကနေဝင်ဆောင်မှုပေးရတဲ့အလုပ်တွေအကျိုးဆောင်အလုပ်မျိုးတွေအဆင်ပြေလွယ်ကူချုံးဝင်နိုင်တဲ့အလုပ်သက်ရှာနေတဲ့သူတွေအတွက်ဒီနေ့မှာအင်တာဗျူးဖြေတာမျိုးတွေကရည်ရည်တင်းတင်းပြောရဲဆိုရဲလှုပ်ရဲတဲ့လူတွေအတွက်အလုပ်ရနိုင်တဲ့နေရာရနိုင်တဲ့ဆိုတဲ့အနေအထားမျိုးတွေ့ရပါရဲ့ငကဘော်ရက်နဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ငကဘော်ရက်
မာကအက်ဆီဒန့်လေးတွေပြစ်လွယ်တယ်ဒါကြောင့်တော့ PPE ဝတ်ကားတဲ့လုပ်ငန်းခွင်တွေမှာတည်ချာချာ PPE ပြည့်စုံတာဝတ်ပြီးလုပ်ပါအန္တရာယ်ရှိတဲ့လုပ်ငန်းခွင်မှာအန္တရာယ်ရှိလို့သတိလေးကပ်ပြီးလုပ်ကင်စီခြင်းနဲ့သွားတဲ့လာတဲ့နေရာမှာလည်းပြီးလွားလွားလွားတာမလုပ်နဲ့ချော်လဲတာမျိုးတွေလှေကားပေါ်လေးကြတာမျိုးတွေရေချိုးကန်းလဲတာမျိုးတွေဖြစ်တတ်တာဖြစ်တဲ့အတွက်အက်ဆီဒန့်မဖြစ်အောင်တတိလေးနဲ့ရှင်ပြီးတော့နမောနမမလုပ်ပဲနေသင့်တဲ့နေ့ရက်ပါဒီနေ့ကရက်အသာဆိုပေမဲ့ရက်ကန်းနေနဲ့တိုက်ဆိုင်တာဖြစ်တဲ့အတွက်မင်္ဂလာယူပြီးလောက်ကမကိစ္စတွေဖြစ်တယ်လက်ထက်ထိမ်းရတာတွေဆေးဆက်တာတွေမင်္ဂလာစကားပြောတာတွေကြီးကျယ်တဲ့မင်္ဂလာခမ်းနားတွေဆင်ကျင်းပတာမျိုးတွေကတော့မလုပ်တာကောင်းပါတယ်ရှောင်နိုင်ပိုကောင်းပါတယ်ဒီနေ့မွေးရှင်သွင်းငယ်ကဘင်ငါဝါဖြစ်တယ်မိန်ဆန်းဖြစ်တယ်တိမ်ရာဒီဝါဖြစ်တယ်ဒီနေ့မွေးရှင်သွင်းငယ်အားတာချက်အားနေချက်တွေပါရှိလေအားနေချက်တွေအနေနဲ့လူမှုရေးတိတ်အားနေပါတယ်တော်ယုံလော်ကုတ်ပြောတာမျိုးတွေစကားတွေကိုဟိုဖြန့်ဒီဖြန့်လောက်တာမျိုးတွေသူများကိစ္စဆက်စုတာမျိုးတွေမရှိဘဲနဲ့တကိုယ်တည်းတီးတန့်နေလိုတဲ့လူတွေဖြစ်တာဖြစ်တဲ့အတွက်လူမှုရေးအားနေတဲ့အပေါင်းအသင်းနေတဲ့မိတ်ဆွေတွေလက်ချိုးရည်လို့ရလောက်နေတဲ့သူမျိုးတွေအဖြစ်အားနေချက်အနေနဲ့တွေ့ရတယ်အားသာချက်အနေနဲ့ကြတော့အလုပ်တွေကိုမပြင်းဘူးဘာကိစ္စရှိရင်လှုပ်ရှားရှိရင်ထလှုပ်လိုက်မယ်ငါပြီးရင်တော့အိမ်ရင်အိမ်နေမယ်အလုပ်အကျွေးမထားတတ်တဲ့အတွက်လုပ်ငန်းခွင်မှာအောင်မြင်ကြတဲ့လူတွေလုပ်ငန်းစည်းဝါးတွေမှာသူများတွေတဲ့ပို့ပြီးခြေတလန်းတာကြတဲ့သူတွေအဖြစ်တွေ့ရတယ်။တခုတည်းထားမှာအိမ်တော်ကြီးနယ်ပယ်မှာအသက်28မတိုင်ခင်အိမ်တော်ပြုတ်မယ်ဆိုရင်အိမ်တော်ကြီးပြန်ကွဲနိုင်တယ်ဆိုတော့ကံအထောက်ပံ့လေးတွေ့တယ်။မကောင်းဘူးကိုလူကိုရှင်စူးစမ်းရလိမ့်မယ်။ဒါကြောင့်28နောက်ပိုင်းမှာအိမ်တော်ကြီးကိုစတင်စဉ်းစားမယ်ဆိုရင်တော့ယောက်ျားလေးဖြစ်စေမိန်းကလေးဖြစ်စေဒီနေ့မွေးရင်သွင်းငယ်ကအိမ်တော်ကြီးပုံမကံကောင်းနိုင်ချေရှိတဲ့အရာကိန်းတော့များသွားပါတယ်။ဒါကြောင့်28နောက်ပိုင်းမှာအိမ်တော်ပြုတ်ဖို့ရင်သွင်းမိပါတွေကိုတိုက်တုံးလိုပါတယ်ကိုကလေးကိုကိုသေးချာချာလေးတုံတင်ဖို့လိုပါလိမ့်မယ်ဒီနေ့တော့ညနေမောင်းနဲ့ရာဟုကာလအမောင်းရှင်တွေကမောလွယ်12နာရီ8မိနစ်ကနေမောလွယ်10နာရီ48မိနစ်တုန်းကညဖြစ်နေတဲ့အချိန်ကာလဖြစ်တယ်ဒီအချိန်ကာလမှာမင်္ဂလာခါပြီးတာတွေရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေဘင်းငွေပြုလုပ်တာတွေဂတိကဝတ်ပြုလုပ်တာမျိုးတွေရှောင်ရွေးကြပါတယ်ဒီနေ့မှာကံကြမ္မာရဲ့ထောက်ပံ့ကိုရရှိနေတာဒီနေ့တွေတင်းလာကြတာပါလေဒီနေ့သားတွေကကံကောင်းနေလိမ့်မယ်ကံညံ့နေတာကအင်္ဂါနဲ့စနေအမအင်္ဂါကစိတ်ဆုပ်ရှားတွေများတယ်စနေကအမှုဟောင်းတွေပြဿနာဟောင်းတွေပေါ်တတ်တယ်ကံအကောင်းဆုံးများပြီးကံသင့်နေတာဗုဒ္ဓဘူးရာဟုတောက်ကြသားမိတွေပဲဖြစ်ပါတယ်ဒီနေ့မှာအပြာနုရောင်အစိမ်းအောင်များပါတယ်အဝတ်စားသုံးဆောင်တွေကိုအထူးလေးသားဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်သာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီနေ့မှာခொနဲ့သားများအားလုံးအတွက် lucky number က8ခန်း9ခန်းပဲဖြစ်တယ်ဒီနေ့မှာအရေးကြီးကိစ္စရှိလို့တွားအောင်ပြောဆိုလို့ကံရမယ်ဆိုရင်တော့ပြားရည်လေးအနေငယ်စားပြီးမှသွားဖို့ပြောဆိုလုပ်ကြမယ်ဆိုရင်ပုံမအဆင်ပြေလွယ်ကူချုံးဝင်နိုင်ပါတယ်အညံ့အဆိုးရည်ပြေပြီးကောင်းကျိုးတွေရရည်ရမယ်ကြတဲ့ကတော့မုံလုံးရည်ပေါ်တပကံဖျားကတ်လို့ပြီးလူရဆူတောင်းမှာလောက်ဆောင်တော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခொနဲ့တောင်းမြာအားလုံးကောင်းသောလူဝင်ဆန္ဒရပြုပါပြီးတော့စင်းရဲနဲ့ငရဲကင်းအောင်မိမိကိုယ်ကိုစောင့်တည်နိုင်တဲ့သူတွေဖြစ်ကြပါစေဗျာပရိသတ်များအားလုံးပဲမင်္ဂလာပါရှင်နေလာကိုအပိတ်နေကြတဲ့ပြည်သက်ကြီးအတွက်မကြခင်မှာနေလာကတင်ဆက်ပေးတော့မယ့်အစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာခါရောပေးအစီအစဉ်နဲ့မိတ်ဆက်ပေးခြင်းပါရဲ့ရှင်။အဲ့ဒီအစီအစဉ်ကိုတော့နေလာမှာအမြဲတင်ဆက်ပေးနေကြဖြစ်တဲ့ခொနီယာတာသမီနေစဉ်ဟော့စတယ်မဟာဗုဒ္ဓကိုဟောကြားပေးနေရဲ့ဆရာကြီးလူကိုယ်တိုင်ဟောကြားပေးတော့မှာပါရှင်။မင်္ဂလာခါရောပေးအစီအစဉ်မှာတော့ခொနီယာတာသမီတွေအတွက်တနေ့တာဆောင်ရွက်ဆောင်ရွက်တွေဒီနေ့အတွက်ဘလို့ရရကိုပြုလုပ်ရင်ကံကောင်းမယ်ဆိုတာတွေကိုကြည့်ရှုနိုင်ပါရဲ့ရှင်။မင်္ဂလာခါရောပေးစီစဉ်ကိုတော့ရှင်လေးတို့ရဲ့နေလာပေရင်ဝန်ဆောင်မှုကနေတည်ရှိနိုင်ပါတယ်ပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MET ဖုန်းနဲ့8998ကိုဒီဒီလို့ပေးပို့ပြီးတော့ရယူနိုင်ပါတယ် application ကို download ပြုလုပ်ခြင်းနဲ့တော့ Google Play Store ကနေပြီးတော့ install ပြုလုပ်နိုင်ပါတယ်ရှင်နေလာကိုအားပေးနေကြတဲ့ပရိသတ်တဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်